kan kan ya ra ze lok de sin ma bie ko sin ma bie so a yan jao de ma lok khin chou sa tat lai ka de ya myi yin wae bi a yan ngu chin lai ra ze lok do le ra ze lok do ma swae khin ma ngu ngu wa de bon na jao bi ko ba ko yi shao tui bi ngu de na de kai ya de chain ma le take kwa ma ro a nan tin tha de da mae take thu ja raw ma ya raw swae bi ya the ya da na lo မထိန်နိုင်ဘူးเนาะလို့ငူငူပြီးတော့ပြငူပြီးကိုပေါ့ကိုရှက်ပြီးတော့မျက်နှာမပြရရတော့ဖြစ်သွားတကယ်တော့အရင်နာတာလည်းမဟုတ်ဘူးဒါပေမဲ့ကြောက်နေရဆွဲခံရမယ့်ဟာယူအရင်ကြောက်လို့ပြီးတော့ဒီကျိုးတွေစတက်ကြတဲ့ရပါတော့ဟိုဘယ်လိုမှမဲ့အဲ့တော့ adventure အဲ့လိုမျိုးကိုပေါ့ကိုဂျုံရတော့မယ်ဆိုပြီးတော့အဲ့လိုလန့်လာပြီးတော့စောင့်ဆွဲမယ်ဆိုတာပြီးတော့အစတော့တိုင်မင်ကပေးတာပါတော့နွေဦးနေဘာလုပ်နေရလဲဆိုတော့ဘာလုပ်လုပ်ဆဲနေမှာဆွဲမယ်ပြောတာဒါပေမဲ့တကယ်ဆွဲချင်နွေဦးနေဘာလုပ်နေရလဲအကုတ်ပြောပြမှာဒေါင်းဆိုဆွဲလိုက်တာမထင်တဲ့အချိန်မှာဆွဲသွားတယ်ဗျာအရင်လန့်ပြီးတော့ stand ဆိုတော်တော်ကြောက်သွားတယ်